တားလီရတော့ကြက်သားဟင်းလေးပါမွေးညာပဲကဲဒီနေ့ဝဲလေးရပါပြီကျွန်တော်ရှင်မွေးညာပါပဲဒီနေ့တော့မစားရတာကြာပြီဖြစ်တဲ့အိမ်ဟင်းအိမ်ထမင်းကိုစားပြီးတော့ခြံထွက်ဒီဒီလေးတွေမင်ကိုတိလေးတွေစားပါမယ်ဒီနေ့တော့အိမ်မှာဒင်ငင်းဝဲလေးတွေချက်စားပါတယ်ဒါတော့မိုးရေထဲမှာတပတ်လောက်ပြည့်ထားတဲ့ဒင်ငင်းသီးတွေပေါ့နော်ဒင်ငင်းဝဲဖြစ်သွားပါပြီပပလေးလေးလိုက်ပါမယ်ဒီကတော့ဒင်ငင်းဝဲဆိုရင်ရဲကြိုက်ပါတယ်ပေါ့နော်ဒီလိုဒင်ငင်းဝဲကြော်တာကြတော့အနက်လည်းတိတ်မနံဘူးပေါ့နော်အရင်ဆုံးစီထဲကိုဆင်းသွင်းလေးထည့်ပြီးတော့ဒင်ငင်းဝဲလေးကိုကြော်လိုက်ပါမယ်ဒင်ငင်းဝဲတွေနူးတဲ့အထိကြော်လိုက်မယ်ပေါ့နော်ဒင်ငင်းဝဲတွေနူးလာပြီဆိုရင်ရောငပိလေးထည့်လိုက်ပါမယ်ငါပြီကိုခြေသွားဒီလိုလေးခြေပေးမယ်ပေါ့နော်ပြီးတော့ကျက်တို့ဖြူညီထောင်းသားလေးတွေကိုထည့်လိုက်ပါမယ်မြေုပ်သီးမုတ်လေးလည်းနည်းနည်းထည့်လိုက်ပါမယ်အနံ့လေးတွေလုံးဝရှယ်မွေးညာပေါ့နော်ဒီလိုကြော်ညီလေးရတော့ပက်ကိုအရင်ကြိုက်တယ်ပြီးတော့ပဲငါပြရည်လေးထည့်လိုက်ပါမယ်ပဲငါပြရည်လေးကကြတော့အရာလာဖို့အတွက်ပေါ့နော်ဒီဒီနေလေးနဲ့ပြီးတော့ငါပြရည်လေးထည့်လိုက်ပါမယ်အဲ့လိုဆိုရင်တော့ရန်ကိုရတာရှိရဲ့ဒင်းကြီးဝဲကြော်လေးရပါပြီကဲဒင်းကြီးဝဲလေးရပါပြီကျွန်တော်ရှင်မွေးညာပါပဲဒါလေးကတော့ကြက်သားဟင်းလေးပါလောကမွေးညာပဲအိမ်မှာဧည့်သည်လာရင်တော့အမြင်ချက်နေတဲ့ကြက်သားဟင်းပေါ့နော်မွေးညာပဲကဲထမင်းစားစားပါမယ်ဒင်းကြီးဝဲလေးရဲ့ကြက်သားလေးရဲ့ပြပို့ဆိုရင်တော့ကြက်ပေါင်ဆိုရင်အမြင်စားတယ်ဒါတော့ဒီကြက်သားဟင်းကတော့ငငယ်တော့ဆိုရင်အိမ်မှာဧည့်သည်လာမှချက်ကျွေးတာပေါ့နော်အိမ်မှာကြဲမွေးထားတယ်တော့ငငယ်တော့တော့တိတိရသွားတယ်အရင်လိုက်ဖက်ပါတယ်ဟင်းချူလေးရေနဲ့တော်တော်လေးကိုစားလို့ကောင်းတယ်ဒါမစားရတာကြာပြီပေါ့နော်ကြက်သားလေးကလည်းလုံးဝချူပြီးတော့တော်တော်လေးကိုစားလို့ကောင်းတယ်ကြက်ထမင်းစားပြီးတော့ဒီမှာဒွေတီစားပါမယ်အိုးဒီမှာဒွေတီမွေးညာပဲဒါတော့ခြံထွက်ပေါ့နော်လုံးဝခြံထွက်ဒီမှာဆိုရေလေခြံတဲ့မှာတွေးသည်ရှိတော့တခါမှမဝယ်စားဘူးဒါပေမဲ့ဘန်ကောက်ရောက်ခါကြမှာပေါ့နော်ဒါပေမဲ့မြင်လည်းမမြင်လည်းမနေနိုင်တော့ဝယ်စားတာပဲပေါ့နော်ဒီစက်ထည့်လိုက်မယ်ဟာအိုးမဒီတလုံးအမွာအများကြီးပါတယ်စားပါအောင်ဒါကြတော့နှလုံးခွဲထားတာပေါ့နော်ဒီတလုံးဆိုလည်းအများကြီးပါတယ်ချူခါတီလေးပဲပေါ်တော့ဒီလိုဒွေးသေးဆိုပြော့နေမှကြိုက်တာပေါ့နော်ဒီထိုင်းဘက်မှာဆိုရင်တော့အမှားလေးစားကြတယ်ပေါ့နော်ဒီလိုခွဲတော့ရင်ကောင်းတာလာကမာမဲဒီဂန်လေးဆိုတော့လေနည်းနည်းတော့ဟိုလိုဒီလုပ်လေးတော့ရှိတယ်စားပါအောင်မစားပါအောင်နော်ဆယ်ပဲမင်းကိုဒီစားမယ်ပေါ့နော်။ရဲကိုလိုက်ဖက်တဲ့အတီးနှစ်ခုပေါ့နော်။
ရှယ်ပဲမင်းကိုတီလေးว่าชูเนี่ยแหละมีโกตีเลยมีโกตีสวยเลยแต่ค้ามาไม่ไหวซะปูไอ้มาเปาะเนาะมันสวยแล้วดีโลยาตีปอตีนันฤฉิ่งสวยป้อเลยเปาะเนาะแกดีนี่วิดีโอนี้ก็รอดีมาไปแยกไล่ป่ะมั้ยไอ้มาบ่เนาะดีมาอำมาเช็ดจุยดาโซ่ายินเนี่ยทวินดีซ่าเลยมิงโกดีแล้วซ่าเลยบ่เนาะดีนี่วิดีโอนี้ก็รอดีมาไปแยกไล่ป่ะมั้ยหน้าวิดีโอมาเพื่อตุยจ้าตะ